ကျွန်တော်ဒီနေ့မနေ့ပဲ CRPH ကတာဝန်ခံတဦးကိုစာရေးပြီးတော့ကျွန်တော်အကြံပြုအကြောင်းကြားခဲ့ပါတယ်အဲ့ဒါကတော့ပြည်သူကာကွယ်ရေးဝန်ကြီးခန့်အပ်တာဝန်ပေးဖို့ ਨੇ ပြည်သူအစိုးရရဲ့ပြန်ကြားရေးတာဝန်ခံတယောက်ကိုလည်းခန့်အပ်တာဝန်ပေးဖို့ဖြစ်ပါတယ်အဲကျွန်တော်အကြံပြုချက်မှာပို့ပြီးရေးကြည့်တာကတော့ပြည်သူကာကွယ်ရေးဝန်ကြီးဆိုတဲ့ဝင်ကြီးဌာနပေါ့ပြည်သူ့ကာကွယ်ရေးဝင်ကြီးဌာနဝင်ကြီးကပြည်သူ့ကာကွယ်ရေးဝင်ကြီးဖြစ်ရပါမယ်ဒီမိုကရေစီနိုင်ငံတွေမှာကာကွယ်ရေးဝင်ကြီးကအယက်သားဖြစ်ပြီးတော့တမတော်ကာကွယ်ရေးဦးစီးချုပ်တက်ခေါင်းဆောင်ဟာအဲ့ဒီကာကွယ်ရေးဝင်ကြီးရဲ့အောက်မှာပဲရှိရပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာအဲ့ဒီကာကွယ်ရေးဦးစီးချုပ်ကပြည်သူအများဒီမိုကရေစီနဲ့လူအခွင့်အရေးဆန္ဒပြပွဲတွေရှိလာတဲ့အခါတိုင်းမှာပြစ်ခတ်ဖြိုခွဲနှိမ်နှင်းဖို့စစ်တပ်နဲ့ရဲကိုသူ့ရဲ့လက်ကင်ထုတ်တွေအဖြစ်အမြဲတုံးချလေးရှိပါတယ်နိုင်ငံရဲ့အာဏာကိုလုခဲ့တာလေအဲ့ဒီကာကွယ်ရေးဦးစီးချုပ်ဆိုတဲ့ပုံကိုယ်တွေကလုတာများပါတယ်ဒါကြောင့်ကျွန်တော်တို့ຫນွေဦးတော်လှန်ရေးအပြီးမှာဒီတခါတော်လှန်ရေးအပြီးမှာဘယ်တော့မှထပ်ပြီးတော့ပြည်သူလူထုအပေါ်ကိုစစ်တပ်နဲ့ရဲကညှဉ်းပန်းနှိပ်စက်မတရားညှဉ်းပန်းနှိပ်စက်တာမျိုးမလုပ်ရအောင်ကာကွယ်ရေးဝန်ကြီးဌာနကိုနာမည်ပါပြောင်းပြရပါမယ်ပြည်သူကာကွယ်ရေးဝန်ကြီးဌာနဖြစ်ရပါမယ်ပြည်သူကိုကာကွယ်ပေးရမယ်ပြည်သူကိုရှေ့ကထားရပါမယ်ရှေ့ကထားလေးစားရမယ်ကာကွယ်ရေးဝန်ကြီးဆိုပြီးတော့စစ်အာဏာလူအာဏာယူတွေဒီတိုင်းပြည်ရဲ့အာဏာကိုမတရားရယူလိုတဲ့လူတွေကိုပဲကာကွယ်ပေးနေမယ်ဆိုရင်ဒါဘယ်လို့မှမသင့်တော့ပါဘူးဒါကြောင့်ဝင်ကြီးဌာနကိုလည်းပြည်သူကာကွယ်ရေးဝင်ကြီးဌာနလို့အမည်ပြောင်းရပါမယ်အနာဂတ်တနေ့မှာဝင်ကြီးကိုလည်းပြည်သူကာကွယ်ရေးဝင်ကြီးလို့ခေါ်ရပါမယ်အခု CRPH အနေနဲ့ဒီပြည်သူ့ကာကွယ်ရေးဝန်ကြီးတပါးကိုတင့်တော်တဲ့ပုဂ္ဂိုလ်တဦးနဲ့အမြန်ဆုံးတာဝန်ပေးပြီးတော့ဝန်ကြီးဌာနကိုဖွဲ့စည်းဖို့ဖြစ်ပါတယ်နောက်တစ်ခုကတော့ပြန်ကြားရေးတာဝန်ခံမှာအခု CRPH ဖွဲ့စည်းပေးထားတဲ့အစိုးရအဖွဲ့ရှိလာပြီဖြစ်ပါတယ်သမ္မတရှိပါတယ်နိုင်ငံတော်အတိုင်ပင်ခံရှိပါတယ်ဒုတိယသမ္မတတွေ့ရပါတယ်ကျန်းမာရေးဝန်ကြီးဌာနနာဝင်ကြီးတွေတွေ့ဝင်ကြီးတွေ့ရပါတယ်ဝင်ကြီးတွေလည်းသူတို့ခါတာဝန်ပေးနေတဲ့အချိန်မှာပြန်ချားရေးတာဝန်ခံတယောက်ကိုလည်းခန့်အပ်ဖို့လိုအပ်ပါတယ်ဒါမှကျွန်တော်တို့လို့ကျွန်တော်ဆိုရင် freelance ပါကျွန်တော်လွတ်လပ်တဲ့နိုင်ငံရေးတကြွလှုပ်ရှားတဲ့လူတယောက်ဖြစ်ပါတယ်ဒါကြောင့်ပြန်ချားရေးတာဝန်ခံပေါ့ပြန်ချားရေးတော့လောလောဆယ်ဝင်ကြီးခန့်ရင်လည်းခန့်လို့ရပါတယ်ပြန်ချားရေးတာဝန်ခံဆိုတဲ့အတုံးနှုံးကပုံများကောင်းမလားလို့ကျွန်တော်အကြံဉာဏ်လေးတွေပါဒါကြောင့်ပြန်ကြားရေးတာဝန်ခံကထုတ်ပြန်ပေးလာမယ့်သတင်းတွေကိုကျွန်တော်တို့ကပြောကြားလို့တဲ့သတင်းစကားတွေကိုကျွန်တော်တို့ကတစ်ဆင့်ယုံကြည်ကြည်နဲ့ပြန်ကြားပေးနိုင်မှာဖြစ်ပါတယ်အခုကတော့တယောက်တစ်ပေါက်ပြောနေကြတော့ကိုမိမိရဲ့ကိုယ်ပိုင်အယူဆတွေအတွေးခေါ်တွေမိမိလောက်ကင်ဆောင်ရွက်တာတွေကိုမိမိကိုယ်တိုင်နေပဲပြောနေတော့ CRPH ဖွဲ့စည်းပေးထားတဲ့အစိုးရရဲ့အတန်အစစ်ကိုကြားရဖို့ထုတ်ပြန်ချက်အစ်စ်တွေကိုကျွန်တော်တို့သိရှိရဖို့ပြန်ကြားရေးတာဝန်ခံတယောက်လည်းပြည်သူလူထုကလိုအပ်နေတာဖြစ်ပါတယ်။ဒါကြောင့်ပြည်သူကာကွယ်ဝင်ကြီးနဲ့ပြန်ကြားရေးတာဝန်ခံကိုခတ်အပ်ပေးပါ။ຫນွေဦးတော်လိုင်းရဲ့အပြီးမှာအမိမြန်မာပြည်ဟာဘယ်တော့မှစစ်ဖနာအောက်ပြန်မရောက်ရေးစစ်အာဏာရှင်တွေဘယ်တော့အခါမှထပ်မံအာဏာမလုရေးအတွက်ပြည်သူကာကွယ်ဝင်ကြီးဌာနကိုဖွဲ့စည်းပြီးတော့တမတော်ခေါင်းဆောင်နေနဲ့ဘိုလ်ချုပ်တွေအားလုံးကိုပြည်သူ့ကာကွယ်ရေးဝန်ကြီးရဲ့လက်အောက်မှာပဲထားဖို့ဖြစ်ပါတယ်။ဒါတိကျွန်တော်တို့မြန်မာနိုင်ငံရဲ့အနာဂတ်အတွက်အလွန်တရာအရေးကြီးတဲ့ခြေလှမ်းတလှမ်းဖြစ်လာမယ်လို့ကျွန်တော်ယူဆမိပါတယ်။ဒါကြောင့်လည်းကျွန်တော်အနေနဲ့ဒါကိုအကြံပြုလိုက်တာပါ။ပြည်သူအများကလည်းကျွန်တော်ရဲ့အကြံပြုချက်ကိုလေ့လာပါ၊သုံးသပ်ပါ၊ဆွေးနွေးပါ
တောင်းဆိုပါပြည်သူသားလည်းအဓိကပါတိုင်းပြည်တစ်ပြည်မှာပြည်သူပြည်သားတွေဟာအရှင်သခင်တွေပဲဖြစ်ပါတယ်အများပြည်သူရဲ့စံဓာအတိုင်းပဲအစိုးရဆိုတာဖွဲ့စည်းရမှာပါအများပြည်သူရဲ့စံဓာအတိုင်းပဲဒီအခြေခံဥပဒေကအစအများပြည်သူရဲ့စံဓာတွေမျှော်လင့်ချက်တွေနဲ့ပြည့်ဝနေဖို့လိုပါတယ်နှုတ်မလို့ဆိုရင်ဒီသူတို့ရေးဆွဲတဲ့အခြေခံဥပဒေတော်သူတို့6ရောက်နဲ့တက်နင်းပြီးတော့အာနာတိန်နာတွေအာနာလူတာတွေမယိုင်းရန်ကားတာတွေနောက်မျိုးဆက်စ်မြန်မာပြည်ရဲ့နောက်မျိုးဆက်စ်ခလေးတွေဘယ်သူဘယ်ဝါကိုမှမခံစားစေချင်တော့ပါဘူးခံစားဖို့လည်းမသင့်တော့ပါဘူးအခုဆိုရင်လက်နက်ကင်တက်တရားပြည်သူအများရဲ့ဗန္ဒာတိုင်းပြည်ရဲ့ဗန္ဒာအတုံးပြုတ်ပြီးတော့ဝယ်ထားတဲ့လက်နက်တွေဝစ်စုံတွေအစားအသောက်တွေစားပြီးတော့ပြည်သူလူထုကိုပြန်လဲပစ်ခတ်ရက်ဆက်ဖိနှိပ်ကြမ်းတမ်းဆဲဆုပ်ကန့်ကြောက်ထိုးကျိစုံနေတာပဲမယိုင်းယံကားကြတာဒါကြောင့်နောက်တော့ဒါမျိုးတွေဘယ်တော့အခါမှမဖြစ်စေရအတွက်တိုင်းပြည်တစ်ပြည်မှာပြည်သူသားလျင်အရှင်ပြည်သူသားလျင်သခင်ဒါကြောင့်ပြည်သူကာကွယ်ရေးဝန်ကြီးဌာနပြည်သူကာကွယ်ရေးဝန်ကြီးကိုခန့်အပ်တာဝန်ပေးပြီးတော့များမကြာမီတော်လှန်ရေးကျွန်တော်တို့အရေးတော်ပုံအောင်မြင်ပြီးတဲ့အချိန်မှာစစ်တပ်နဲ့ရဲဟာပြည်သူပြည်သားများရဲ့လက်အောက်ခံအဖွဲ့အစည်းသာဖြစ်ရပါမယ်ပြည်သူပြည်သားများရဲ့စန္ဒသဘောထားကိုတတ်တွေမသိမ်းတတွေမတိန်လိုက်နာခံယူရတယ်အားလုံးတွေးလိုက်ကြပါပါအမေရိကမှာ Black Lives Matters ပြီးသွားတော့ရဲတွေဒူးထောက်ပြီးပြည်သူလူထုကိုတောင်းပန်တဲ့ပုံရိပ်ဟာတစ်ကမ္ဘာလုံးလက်ခံကြပါအဲ့ဒီအတိုင်းပဲတနေ့မှာမြန်မာနိုင်ငံကလက်နက်ကိုင်စစ်တပ်အလိုတော်ကြီးရဲတပ်ဖွဲ့ပြည်သူပေါ်ကိုရက်ဆက်ကြမ်းကြုတ်တဲ့ရဲတပ်ဖွဲ့ဝင်တွေဟာဒူးထောက်တောင်းပန်ရမှာဖြစ်ပါတယ်။အဲ့ဒီတနေ့ကိုမကြခင်ရောက်လာဖို့ကျွန်တော်မျှော်လင့်ထားပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။